မောင်ထုတဲ့ကိုနစ်မြုပ်သွားတဲ့မင်းသမီးလေးရဲ့ကံကြမ္မာဟာဒီတင်ပဲပြီးဆုံးသွားပြီလို့တင်ထင်ပါသလားမဟုတ်ပါဘူးဒါဟာကဘာမြေကိုတုံလို့စေမဲ့ဒဏ္ဍာရီအစ်စ်တစ်ခုရဲ့အစပြိုးခြင်းပဲဖြစ်ပါတယ်တွေးနီရောင်အရေးတွေအောက်မှာမင်းသမီးလေးဟာအသက်ရှူမရပဲရုန်းကန်နေရပါတယ်ဒါပေမဲ့ထူးဆန်းတာကထိုသွေးရည်တွေဟာသူမကိုမတည်စေပဲသူမရဲ့ခန္ဓာကိုယ်ထဲကိုစုံမောဖုံးတခိုးတွေဖြစ်စီးဝင်သွားခဲ့တယ်ထိုအချိန်မှာပဲနန်းတော်အပေါ်ထက်ကတစ္ဆာဖောက်စစ်တီတွေဟာမြေအောက်ခန်းမထဲကိုအလုံးအရင်းနဲ့ရောက်ရှိလာကြပါတယ်သူတို့ဟာရေကန်ကြီးကိုဝိုင်းရံပြီးမင်းသမီးလေးတေဆုံးသွားပြီအထင်နဲ့ရေမောနေကြတာပါရုတ်တရက်ဆိုသလိုငိမ့်သက်နေတဲ့သွေးရောင်ကန်ကြီးဟာမိတောင်တစ်ခုလိုစူပွက်လာပြီးတကိုယ်လုံးအနက်ရောင်အငွေ့သက်တွေဖုံးလွှမ်းနေတဲ့မင်းသမီးလေးဟာကန်ရည်ပြင်ပေါ်ကိုဖြင်းညင်းစွာလွှင့်မျောထွက်ပေါ်လာပါတယ်။သူမရဲ့တောက်ပလွန်တဲ့မြရောင်မျက်ဝန်းတွေဟာယခုအခါမှာတော့အမောင်ထုရဲ့စွမ်းအားတွေကြောင့်ပုံမူဆူရှာထက်မြက်နေပြီးရွှေစံထိုးလေးကလည်းနတ်ဆိုးအလင်းတန်းတွေကိုဖျားထွက်စေနေပါတယ်။တစ္ဆာဖောက်စစ်တီတွေဟာကြောက်လန့်တကြားနဲ့သူတို့ရဲ့ဓားတွေကိုအသင့်ပြင်လိုက်ကြပါတယ်။ဒါပေမဲ့မင်းသမီးလေးကတော့သူတို့ကိုကြည့်ပြီးအေးဆက်ဆက်အော်ဟစ်တန်နဲ့အတူလက်ကိုမြှောက်လိုက်ပါတော့တယ်။သူမရဲ့လက်ဖွားကနေထွက်ပေါ်လာတဲ့အနက်ရောင်မနှံလိုင်းတွေဟာတခမ်းမလုံးကိုရိုက်ခတ်သွားပြီးရှေ့ဆုံးကရောက်နေတဲ့စစ်တီတွေကိုပြအဖြစ်ပြောင်းလဲပစ်လိုက်ပါတယ်။ကြန့်ရှိနေတဲ့စစ်တီတွေဟာဒူးထောက်သက်ရှူချက်ပြီးဝစ်ဆင်းသွားကြရပါတယ်။သူမဟာတာမန်လူသားမဟုတ်တော့ပဲရှေးဟောင်းကျိန်စာတွေကိုအုပ်ဆိုးတဲ့အမှောင်နှက်ဖျားမှတ်ဖြစ်အသွင်ပြောင်းလဲသွားခဲ့ပါပြီ။မင်းသမီးလေးဟာကောင်းကင်ယံကသွေးရောင်လာမင်းကြီးကိုမောကြည့်ပြီးလက်စားချေမဲ့အချိန်ရောက်ပြီဖြစ်ကြောင်းကြေညာလိုက်ပါတယ်။သူမရဲ့ခန္ဓာကိုယ်ဟာနန်းတော်အထက်စီသို့ပြန်တက်သွားခဲ့တယ်။နန်းတော်အထက်ကိုရောက်တဲ့အခါသူမရဲ့ရှေ့မှာစီးကြိုနေတာကစစ်